ပရိသတ်များတို့ကနောက်ထပ်တင်ဆက်ပေးခြင်းနဲ့အကြောင်းအရာဆိုလို့ရှိရင်တော့ shooting making ပဲဖြစ်ပါတယ်ခင်ဗျ shooting making ကိုကြည့်နေကြပရိသတ်တွေအနေနဲ့ဒီတစ်ခေါက်မှဆိုလို့ရှိရင်အမြဲတမ်းဒါ idea ကောင်းကောင်းနဲ့ရိုက်ကူးပုံဖော်တက်တဲ့ driver ကျိုးရဲ့ဒါ shooting ကိုပရိသတ်များအနေနဲ့ဒီနေ့မှမြင်တွေ့ရမှာပဲဖြစ်ပါတယ် 528K လို့နာမည်ပေးထားပါတယ်ခင်ဗျဒီဇာတ်ကားမှဆိုလို့ရှိရင်ဒီကသရုပ်ဆောင်တွေဖြစ် Academy Drone Interoperable ရတနာဖြူဖြူအောင်ဇွဲမှုတစ်တော်ကနေပြီးတော့ပါဝင်သရုပ်ဆောင်ထားပါတယ်ခင်ဗျဒီတော့သူတို့တုံးရောက်နေတဲ့ဘလူခန်းကဏ္ဍကနေပြီးတော့ပါဝင်သရုပ်ဆောင်နေကြတယ်လေ driver ကျိုးအနေနဲ့ကောဒီတစ်ခေါက်မှဆိုလို့ရှိရင်အနည်းပညာချက်ပရိသတ်တွေအတွက်သူဘလူမျိုးဖန်ပြီးတင်ဆက်မလဲဒီ528 game ဆိုတော့ကောဘလူဇလတ်မျိုးစားမျိုးနဲ့ဒါဇက်ရင်တီးထားတဲ့ဇလန်းမျိုးစားမျိုးဖြစ်မလဲဆိုတော့ပရိသတ်များအတွက်နေပညာမကောင်းခင်စီစဉ်ရနေပြီးတော့ဒါရက်ခွင်းနောက်ကအပွန်ရည်တွေနေနဲ့ shooting making အခုပဲတင်ဆက်ပေးခြင်းပါတယ်ခင်ဗျဒီနေ့ရိုက်ကူးနေတာကိုဒီ528 game ဆိုရဲအဲဒီဟာ920ကစားပွဲဆိုကာလီကိုဇွဲထုတ်လိုက်တော့ရိုက်ပေးနေပါတယ်ဒီကားမှာပါဝင်မဲ့ဒီတရုတ်ဆောင်နေရတော့ကိုမင်းဦးရဲ့နောက်မခိုင်အင်းထွန်းတာဘူးရဲ့ရဲနာဖြူဖြူအောင်ရဲ့မင်းသားသစ်ဇမှုသစ်ဒုတိယမြောက်ကားပေါ့နော်အဲဒါကိုဒီဘက်ကိုကန်တော်မင်းပတ်ရနေမှာသူတို့အဲဒီစကားများတဲ့အခန်းလေးနောက်လက်စင်းလေးလာရိုက်နေပါခါလေးမသုံးပါဘူး။ခါလေးမသုံးပါဘူး။ဟုတ်ပါပြီ။မမ။နာ။ဒီဇက်ကားလေးကပေါ့ဒီဇက်ကားလေးနာမည်928 K နဲ့ဟိုပြီးတော့ဝိုင်းတူးဆောင်နေလဲပါရဲပေါ့နော်။ပြီးတော့အပြင်ထွက်ရတယ်ဒါပထမဦးဆုံးဆိုတော့ရိုက်ကြည့်ရပါတော့ကိုအနေနဲ့ပြီးတော့ဒီဇလန်လေးရလဲတော်တော်ကောင်းပါတယ်ဟိုစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော်ပရိသတ်အတွက်လဲဟိုဘယ်လိုပြောလဲဘူတုတလည်းရမယ်ပေါ့အကျိုးလည်းရှိမယ်ပေါ့နော်အဲ့လိုဇလန်လေးမှုလို့ပါဟုတ်အားချင်းတမှုရှိပါတယ်အမ်ဘာဖြစ်လို့လဲဆိုတော့သမီးတကယ်လို့ပေါ့နော်နည်းမရတဲ့ခန်းနေဆိုလို့ရှိရင်လဲဝိုင်းတူးဆောင်ပေါ့နော်အဲ့ဒီမခိုင်ကြီးကနေပြီးတော့သမီးကိုဖိမပေးတယ်ပေါ့နော်အဲတကယ်လို့မရတဲ့ခါကြာလို့ရှိရင်လဲကိုကျိုးကလည်းဟိုအကြည့်ချက်ပေးတယ်ဟုတ်အကုန်အဆင်ပြေပါတယ်သမီးလည်းစူးစမ်းပြီးတရုပ်ဆောင်ပါတယ်ဟုတ်ဟုတ်ပါဘူးကွာ။ဒီလိုတော့ဗျာ။မိဖို့ငါတွေ့လို့တာပဲ။ဒီစကားလေးကတော့ကိုက်တာကိုက်တာကတော့နည်းနည်းဂျိုးဆက်ဆက်ပုံစံလေးပါပဲ။အဝယ်စားလေးကတော့နှစ်မျိုးဖြစ်သွားတာပေါ့နော်။သဘင်အရှင်နဲ့သဘင်တူးနဲ့ပုံစံမျိုးလေးရယ်။ဒီရိုးသဘင်လေးနဲ့ပြန်ရှိုင်းလိုက်တဲ့သဘင်လေးနဲ့အဲ့လိုနဲ့ဝစားဒီဇိုင်းအောင်တဲ့ခက်မမလေးနည်းနည်းလူစိုးလေးပုံစံမျိုးလေးနဲ့တရုပ်ဆောင်ထားတာပါဟုတ်ကျွန်တော်ဒါဒုတိယမြောက်ကားလေးပါဒုတိယမြောက်ကားလေးဖြစ်တဲ့အတွက်ကိုဟိုပထမကားထက်ကိုပိုပြီးလိုအပ်တာလေးတွေဟိုအများကြီးကြိုးစားထားပါတယ်အစ်တတယောက်အနေနဲ့အစင်မပြေတာလေးတွေရှိရင်လည်းကျွန်တော်ခွန်လွတ်ပေးပါဟိုကျွန်တော်ခွန်အားရှိသလားပေါ့နော်ကျွန်တော်အများကြီးကျွန်တော်ကြိုးစားထားပါတယ်ပြည်သူများတို့ကထပ်ပြီးတင်ဆက်ပေးခြင်းနဲ့ပွဲခန်းတာဆိုလို့ရှင်တော့ဒါတရုတ်ဆောင်ချစ်စရာကောင်းတဲ့ရွှေမုံရတီရဲ့မွေးနေ့မင်္ဂလာခန်းတာပဲဖြစ်ပါတယ်ခင်ဗျအဲဒီမွေးနေ့ဟာဆိုလို့ရှင်တော့တရုတ်ဆောင်ရွှေမုံရတီအနေနဲ့ဒါ Novelda Hotel မှာကျင်းမာပြုလုပ်ခဲ့တာပဲဖြစ်ပါတယ်သူရဲ့မွေးနေ့မင်္ဂလာခန်းတာမှာဆိုလို့ရှင်တော့ဒါနာမည်ကျော် Iron Cross Day Guitar အဖွဲ့နဲ့အတူမွေးနေ့မင်္ဂလာကိုကျင်းပခဲ့တာကိုပြည်သူများအနေနဲ့မြင်တွေ့ရမှာပါဒီမှာဆိုလို့ရှင်ဒါ We Love ရွှေမုံရတီ Fan အနေနဲ့အတူသူ့ကိုချစ်ကြတဲ့နှုတ်ပညာအတိုင်းအဝိုင်းကမောင်နှမတွေညီကောင်မောင်နှမတွေတက်ရောက်ခဲ့ကြတာကိုလည်းပြည်သူများမြင်တွေ့ရမှာပါခင်ဗျတရုတ်ဆောင်ရွှေမုံရတီရဲ့18နှစ်ပြည့်မွေးနေ့မင်္ဂလာအခမ်းအနားကိုပရိသတ်များအတွက်တင်ဆက်ပေးကြပါတယ်။စိတ်ဝင်စားစရာကောင်းလိမ့်မယ်လို့လည်းယုံကြည်ပါတယ်။အတူတူကြည့်ရှုလိုက်ရအောင်ပါခင်ဗျာ။
းတဲကိုရဲ့အနုပညာဟိုသားသမီးပေါ့နော်ခုံနဲ့ဆိုလို့ရှိရင်တော့သားသမီးလေးသမီးလေးဟို happy birthday ပါလို့ပထမအဆုံးတော့ခွင့်ဆက်ချင်ပါတယ်။ဘာပဲပြောပြောအနုပညာကျဲတဲ့ပွင့်ပေါ့နော်။သူကစဝင်လာတဲ့အတက်ကလေးကလည်းငယ်တယ်အတန်းပညာလေးရလဲငငယ်ရွယ်နဲ့ဆိုထင်အောင်ထင်မထားဘူးလေအဲ့လောက်ထိဟိုဘလို့ကအိုက်တင်နေမှာအရန်တော်ပြီးတော့ပေါ့နော်ကိုနဲ့တွဲဖက်ပြီးတရုပ်ဆောင်တဲ့အချိန်မှာကိုသမီးလေးကအရန်ဟိုပဲအမှုပညာလောကတဲဟိုတကယ်ကိုခြေလန်းကျကျနဲ့အောင်မြင်စွာနဲ့ဝင်လာတဲ့အတွက်ကြောင့်မလို့တကယ်ကိုအကယ်ဒမီတွေကိုထက်ဆင့်ထက်ဆင့်ထက်ဆင့်နဲ့အများကြီးရတဲ့အမှုပညာရှင်ကြီးတယောက်ဖြစ်ပါစေလို့မကမဆုတောင်းပေးပါတယ်မောင်ဒီတက်မကအမှုပညာလောကအောင်မှာအောင်မြင်မှုတွေအများကြီးရပါစေအကယ်ဒမီတွေလည်းတနေ့တိုင်းရနိုင်ပါစေလို့ဆုတောင်းပေးပါရစေ။ကျွန်တော်နဲ့သူနဲ့ပေါ့နော်လာပိုင်းလေးပဲကြွားရတယ်ပေါ့နော်မွန်းနေကအော်ဒါပေမဲ့လည်းဒီလောက်အောင်မြင်မှုဒီအသက်ရွယ်မှာရရတဲ့အတွက် congratulations လို့ပြောချင်ပါတယ်စိတ်ဓာတ်မကျနဲ့အရန်ကိုပိန်သွားတယ်ပေါ့နော်ပိန်မလို့လာတော့မသိဘူးဒါပေမဲ့ကောင်းပါတယ်ပိန်လာလာတယ်ဆိုတော့ဘယ်လိုလဲဖြစ်ဖြစ်ကျွန်တော်ကကြိုးစားပါလို့အားမလျှော့နဲ့ငွေချင်းတွေပေးနိုင်မှရှိရဲ့လို့ပြောချင်ပါတယ်